I have repeatedly offered $1,000 to anyone who can prove to me from the Bible alone that I am bound to keep Sunday holy. There is no such law in the Bible. It is a law of the Holy Catholic Church alone. The Bible says, "Remember the Sabbath day to keep it holy." The Catholic Church says, "No, by my divine power I abolish the Sabbath day and command you to keep holy the first day of the week." And lo, the entire civilized world bows down in a reverent obedience to the command of the Holy Catholic Church. T. Enright, CSSR, in a lecture at Hartford, Kansas, February 18, 1884. The Catholic Church for over 1,000 years before the existence of a Protestant, by virtue of her divine mission, changed the day from Saturday to Sunday. The Catholic Mirror, September 23, 1893. Question: which is the Sabbath day? Answer: Saturday is the Sabbath day. Question: why do we observe Sunday instead of Saturday? Answer: we observe Sunday instead of Saturday because the Catholic Church in the Council of Laodicea, AD 336, transferred the solemnity from Saturday to Sunday. Peter Geierman, The Convert's Catechism of Catholic Doctrine, 2nd edition, 1910, page 50. Question: have you any other way of proving that the Church has power to institute festivals of precept? Answer: had she not such power, she could not have done that in which all modern religionists agree with her. She could not have substituted the observance of Sunday, the first day of the week, for the observance of Saturday, the seventh day, a change for which there is no scriptural authority. Stephen Keenan, A Doctrinal Catechism, page 174. There is but one church on the face of the earth which has the power, or claims power, to make laws binding on the conscience, binding before God, binding under penalty of hellfire. For instance, the institution of Sunday. What right has any other church to keep this day? You answer by virtue of the third commandment. The papacy changed the fourth commandment and called it the third, which says, "Remember that thou keep holy the Sabbath day." But Sunday is not the Sabbath. Any schoolboy knows that Sunday is the first day of the week. I have repeatedly offered $1,000 to anyone who will prove by the Bible alone that Sunday is the day we are bound to keep, and no one has called for the money. It was the Holy Catholic Church that changed the day of rest from Saturday, the seventh day, to Sunday, the first day of the week. T. Enright, CSSR, in a lecture delivered in 1893. Thank you, Bishop. ကျွန်တော်တို့နေ့စဉ်ဒီလေ12နာရီမှာကျွန်တော်တို့ထုတ်လွှင့်နေကြဖြစ်တဲ့မျက်မှောက်ရေးရနဲ့တမန်ကျမ်းစာဆွေးနွေးခန်းအစီအစဉ်ကိုကျွန်တော်တဖန်ပြန်လည်အစပြုဖို့ဖြစ်ပါတယ်ဒီအစီအစဉ်ကိုနေ့စဉ်ကြည့်ရှုနေတဲ့ညီကောင်မောင်နှမတွေအနေနဲ့တိဆောက်ဆန်တဲ့ကောင်းချီးမင်္ဂလာဖြစ်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဟုတ်ပြီဆရာတန်းစင်ကြီးဒီကနေ့မှာကျွန်တော်တို့ဒီမျက်မှောက်ရေးရနဲ့တမန်ကျမ်းစာဆွေးနွေးခန်းနဲ့ပတ်သက်ပြီးတော့မှဆွေးနွေးမဲ့အရာဘယ်ကောင်းစဉ်ရှိလဲဆိုတာကိုကျွန်တော်တို့သိပြရစီဟုတ်ကဲ့ပါဆရာတို့ကျွန်တော်ပြီးခဲ့တဲ့ဆွေးနွေးခန်းမှာဒီအယူလွဲများနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့စတင်ဆွေးနွေးခဲ့ပါတယ်။နောက်အယူလွဲတွေရဲ့အဲမှာကျွန်တော်ပထမဆုံးတစ်ခုအနေနဲ့ယေဟောဝါတက်တည်ခံအကြောင်းကိုကျွန်တော်ဆွေးနွေးခဲ့ပါတယ်။အဲ့တော့ဒီတစ်ပတ်မှာလည်းဆက်လက်ပြီးတော့မှဒီအယူလွဲအဖွဲ့တွေထဲကနေပြီးတော့မှနောက်ထပ်အဖွဲ့တစ်ဖွဲ့ဖြစ်တဲ့ဒီတတမနေ့ဥပုသ်အသင်းပေါ့ SDA 7 Day Adventist ဒီရဲ့အကြောင်းကိုကျွန်တော်ဆက်ပြီးတော့မှဆွေးနွေးမှာဖြစ်ပါတယ်။ဆိုတော့ပထမဆုံးအနေနဲ့
ဒီ 7 day Adventist တွေကိုကျွန်တော်တို့ဘယ်လိုသတ်မှတ်မလဲဆိုတာကနေပြီးတော့ကျွန်တော်စကျင်ပါတယ်ဒီတသမဏိဥပုပ်အသင်းကိုကျွန်တော်တို့ဧဝံဂေလိအသင်းတော်တွေကသူတို့ကိုdenomination ပေါ့နော်ကျွန်တော်တို့ဂိုင်းကနတစ်ခုနေဧဝံဂေလိဂိုင်းကနတစ်ခုအနေနဲ့ကျွန်တော်သတ်မှတ်မလားဒါမှမဟုတ်လို့ရှိရင်court လို့ခေါ်တဲ့အယူလွဲအနေနဲ့ကျွန်တော်သတ်မှတ်မလားဆိုတဲ့မိကွန်းဝိဝါဒကွဲပြားစရာမိကွန်းဖြစ်ပါတယ်ဆိုတော့အစဉ်အလာရဆိုလို့ရှိရင်တော့တမိုင်းတစ်လျှောက်လုံးမှာ SDA ကိုကျွန်တော်တို့ဒီအယူလွဲအဖွဲ့ထဲမှာပဲကျွန်တော်ထည့်ထားပါတယ်ဒါပေမဲ့နောက်ပိုင်းမှာဧဝံဂေလိအသင်းတော်တွေရဲ့သဘောထားပြော့ပြောင်းသွားတဲ့အရာပေါ်မှာမူတည်ပြီးတော့မှတချို့ကပြန်ပြီးတော့သူတို့ကိုခရိယန်ဂိုင်းကနတစ်ခုအနေနဲ့ပြန်ပြီးတော့မှသတ်မှတ်ခြင်းနဲ့အဖွဲ့တွေလည်းရှိတယ်ဒါကြောင့်ကျွန်တော်တို့ဒီဧဝံဂေလိအဖွဲ့အစည်းတွေထဲမှာပြင်လေကျွန်တော်တို့ SDA ကိုတချို့ကလုံးဝပြက်ပြက်သားသားအယူလွဲများဆိုပြီးတော့မှကျွန်တော်သတ်မှတ်တဲ့အဖွဲ့အစည်းတွေလည်းရှိတယ်လို့ကျွန်တော်တို့ internet တွေဘာတွေမှာတွားကြည့်မယ်ဆိုလို့ရှိရင်တော့ Wikipedia တို့တခြားဒီလို internet စာမျက်နှာတွေမှာတော့သူတို့ကိုဒါကတော့သတင်းစာသမားတွေ media သမားတွေရဲ့ကျင့်ဝတ်အရာဖြစ်ကောင်းဖြစ်မှာပေါ့နော်သူတို့ကိုဒီလိုပဲဒီခရိယန်ဂိုင်းကနတစ်ခုအနေနဲ့သူတို့ကိုသတ်မှတ်ပေးတာရှိပါတယ်လို့အဲ့တော့ကျွန်တော်တို့ကိုယ်တိုင်လည်းလေ့လာကြည့်ပါတယ်သူတို့ဘာတွေယုံတယ်လဲပေါ့နော်ဘာတွေယုံတယ်လဲဆိုတာကိုကျွန်တော်တို့သူတို့ရဲ့ဒီ internet စာမျက်နှာပေါ်တွေမှာတရားဝင် SD ဒီစာမျက်နှာတွေမှာကျွန်တော်တွားဖတ်လို့ရှိရင်တော့သူတို့ရဲ့ဒီယုံကြည်ခံယူချက်တွေကိုကျွန်တော်တွေ့ရမှာဖြစ်တယ်ဆိုတော့အဲ့ဒါနဲ့ကျွန်တော်တို့အယူအလုပ်မခံရပါစေနဲ့လို့ကျွန်တော်တို့က SD ဆိုပြီးတော့မှ internet မှာတွားရိုက်လိုက်မယ်သူတို့ရဲ့ဒီ confession of faith ပေါ့သူတို့ဘာတွေယုံကြည်တယ်လဲဘာတွေခံယူတယ်လဲဆိုတဲ့ဟာတွေကိုကျွန်တော်တွားဖတ်မယ်ဆိုလို့ရှိရင်တော့ကျွန်တော်ဧဝံဂေလိအသင်းတော်တွေနဲ့အတူတူပဲဖြစ်ပါတယ်သုံးပါးတစုကိုယုံကြည်တယ်နောက်ပြီးတော့ဂျေဇုတော်အားဖြင့်ကယ်တင်ခြင်းအားဖြင့်ပဲကယ်တင်ခြင်းဂျေဇုတော်အားဖြင့်ယုံကြည်ခြင်းအားဖြင့်ပဲကယ်တင်ခြင်းရောက်မယ်ယေရှုခရစ်တော်ရဲ့အသေးခံခြင်းကကျွန်တော်တို့ကိုကယ်တင်ခြင်းရောက်စေတယ်စသဖြင့်ဒီလိုမျိုးသူတို့သူတို့ရဲ့ယုံကြည်မှုဝန်ခံချက်တွေစာတမ်းတွေသူတို့ရှိပါတယ်ဆိုတော့အဲ့ဒါတော့ဖတ်လို့ရှိရင်တော့ကျွန်တော်တို့ဒီသူတို့ကိုအယူလွဲအနေနဲ့သတ်မှတ်ဖို့အတွက်အရင်ပဲခက်ခဲပါတယ်ဒါပေမဲ့တကယ်မြေပြင်မှာတကယ်လက်တွေ့မှာဆိုလို့ရှိရင်တော့သူတို့ရဲ့ကျင့်သုံးနေတဲ့အရာနဲ့သူတို့ရဲ့လက်တွေ့အသက်ရှင်ခြင်းကိုကျွန်တော်ကြည့်ရဆိုလို့ရှိရင်တော့ SDA ဒီအယူလွဲအဖွဲ့တစ်ဖွဲ့ဖြစ်ပါတယ်ဆိုတော့ဘယ်နေရာကနေကျွန်တော်တို့အယူလွဲလို့သတ်မှတ်လဲဆိုလို့ရှိရင်တော့ကေတင်ခြင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့အယူလွဲလို့သတ်မှတ်တာဖြစ်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ကေတင်ခြင်းမှာသူတို့ဟာအကျင့်ကိုအခြေခံတဲ့ကေတင်ခြင်းဖြစ်ပါတယ်။ဥပုံလေးကိုစောင့်ဖို့လိုတယ်။နောက်ပြီးတော့မှဒီအစားတောက်နဲ့ပတ်သက်တဲ့ပညတ်တရားတွေပေါ့နော်အသွေးမစားရတာတို့နောက်ပြီးတော့အသားတွေနဲ့ပတ်သက်ပြီးတော့မှသူတို့သတ်မှတ်ထားတယ်ဓမ္မဟောင်းပညတ်တွေကိုလိုက်လျှောက်ခြင်းရှိမှပဲကေတင်ခြင်းကိုဆက်ပြီးတော့မှထိမ့်သိမ်းထားနိုင်မယ်လို့သူတို့လက်ခံတယ်နောက်ပြီးတော့ပညတ်တရားတွေကိုကျင့်မှပဲကေတင်ခြင်းရောက်မယ်လို့လက်ခံတဲ့အဖွဲ့အစည်းတစ်ခုဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့တော့သူတို့ကိုအယူလွဲထဲမှာကျွန်တော်တို့သတ်မှတ်ပါတယ်ဘာကြောင့်လဲဆိုလို့ရှိရင်ကေတင်ခြင်းနဲ့ပတ်သက်တဲ့ဩဝါဒမှာလုံးလုံးကြီးလွဲချော်နေတဲ့အတွက်ကြောင့်ဖြစ်တယ်ဆိုတာကိုကျွန်တော်ဖော်ပြခြင်းပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်သူတို့စတင်ခဲ့တဲ့ပုံစံလေးနဲ့ဘယ်သူကစတင်ခဲ့တာလဲနောက်ပြီးတော့အဲ့ပထမဆုံးစတင်ခဲ့တဲ့ဒီခေါင်းဆောင်ပေါ့နော်ဒီခေါင်းဆောင်ကဘယ်အပိုင်းနေမှာဘယ်လိုမျိုးတွေမှားခဲ့တယ်လဲဆိုတာကိုဆရာဆော့ထွန်းလုံးကနေပြီးတော့မှကျွန်တော်တို့နားလည်ဖို့အတွက်ကျေးဇူးပြုပြီးတော့မှဖော်ပြပေးပါလို့ဖိတ်ခေါ်ချင်ပါတယ်လို့ဟုတ်ကဲ့ပါဆရာ SDA အဖွဲ့အစည်းနဲ့ပတ်သက်ပြီးတော့မှဒီတရမဏိဥပုပ်အသင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဆွေးနွေးလေ့လာတဲ့အခါတိုင်းမှာကျွန်တော်တို့သိရမယ့်ပုဂ္ဂိုလ် 2 ယောက်ရှိပါတယ်အဲ့ပုဂ္ဂိုလ် 2 ယောက်ကတော့ဒီအဖွဲ့အစည်းကိုအစပြုခဲ့တဲ့သူတွေဖြစ်ပါတယ်ပထမတစ်ယောက်ကတော့ဝီလျံမီလာဖြစ်ပါတယ်1982 1849မှာသူကတက်ရှိထင်ရှားကဘာမြေကြီးပေါ်မှာရှိခဲ့တဲ့သူတစ်ယောက်ဖြစ်တယ်သူဟာစိုက်ပျိုးမွေးမြူရေးသမားတရားဟောဆရာတစ်ယောက်ဖြစ်ပါတယ်တစ်ဖက်မှာစိုက်ပျိုးမွေးမြူလုပ်ငန်းလုပ်ရင်းနဲ့သူကတရားဟောတာဖြစ်တယ်နောက်ဒုတိယတစ်ယောက်ကတော့ Ellen G. White တချို့ကလည်း Mama White လို့လည်းခေါ်တယ်နော် E.G. White ပေါ့သူကတော့1829ကနေ1915အတွင်းမှာရှိခဲ့တဲ့ပုဂ္ဂိုလ်တဦးဖြစ်ပါတယ်သူကတော့ SDA အဖွဲ့အစည်းကသူတို့ SDA ရဲ့ prophet မတစ်ယောက်အနေနဲ့အတိမတ်ပြုထားတာဖြစ်ပါတယ်ဆိုတော့ဒီအဖွဲ့အစည်းခေါင်းဆောင်တွေထဲမှာအထူးသဖြင့်မီလန်အနေနဲ့ဗာပြောခဲ့ဘူးလဲဆိုရင်ယေရှုခရစ်တော်ဟာ1843မတ်လ21နဲ့1844မတ်လ21အတွင်းထဲမှာဒီတစ်နှစ်တာအတွင်းထဲမှာဒုတိယကြိမ်ကြွလာပြီးတော့မှကဘာမြေကြီးအဆုံးသတ်မယ်ဆိုပြီးသူကဟောပြောဝေငှခဲ့တာဖြစ်ပါတယ်သူပြောတဲ့အတိုင်းမဖြစ်လာတဲ့အခါမှာခရစ်တော်ရဲ့
ဒုတိယကြိမ်ကြွလာပြီးကဘာအဆုံးသတ်မဲ့ရက်ကို1844အောက်တိုဘာ22ဆိုပြီးသူကထပ်ရွှေ့ခဲ့တာဖြစ်ပါတယ်ဒါကတော့ SDA အဖွဲ့အစည်းရဲ့ founder တယောက်ဖြစ်တဲ့ဝီလန်မီလာရဲ့ကနဦးလွဲချော်မှုလို့ပြောရမှာဖြစ်ပါတယ်ဒီအောက်တိုဘာ22 1844မှာမဖြစ်လာတဲ့နောက်ပိုင်းမှာလေသူ့ရဲ့အဖွဲ့အစည်းမှာသူ့နောက်ကနေဆက်ပြီးတော့ဥဆောင်ခဲ့တဲ့ EG White ကလည်းဘာဆက်ပြောလဲဆိုရင်သူတို့ဒီမှာတော့သူတို့အသင်းတော်မှာတုံးတဲ့အရာကတော့ investigative judgment လို့ခေါ်ပါတယ်နော်စုံစမ်းစစ်ဆေးစီရင်ခြင်းပေါ့သူတို့ကဘယ်လိုယူဆလဲဆိုရင်ခရစ်တော်ဒီကားတိုင်းမှာအသေးခံအသွေးသွင်းပြီးတဲ့အချိန်မှာကျွန်တော်တို့အပြစ်သားတွေဖြောက်မှတ်ခြင်းခံစားဖို့ရန်အတွက်ကနဦးလှုပ်ဆောင်မှုကိုတော့ပြုတ်ပြီးသွားပြီအဲ့ကနဦးလှုပ်ဆောင်မှုကကျွန်တော်တို့အပြစ်သားတွေအတွက်လုံလောက်မှုမရှိသေးဘူးအစပြုတ်ရုံပဲရှိသေးတယ်အဲ့အတွက်ကြောင့်ဒီခရစ်တော်ပြုတဲ့ဖြောက်မှတ်ခြင်းအမှုစုံလင်ဖို့ရန်အတွက်သူကသူ့ရဲ့ founder ဖြစ်တဲ့မီလန်ရဲ့သုံးဆွဲတဲ့ခုနှစ်တက္ကရာကိုပဲယူပြီးတော့1844မှာအရှင်ယေရှုသည်အတန့်ရှင်းဆုံးဌာနထဲကိုဝင်ရောက်ပြီးတော့မှကနဦးလှုပ်ဆောင်ထားတဲ့ဖြောက်မှတ်ခြင်းအမှုကိုစုံလင်စေဖို့ရန်လှုပ်ဆောင်တယ်ဆိုပြီးတော့မှသူကယူဆတာဖြစ်ပါတယ်ဆိုလို့ချင်တာAD 30ခရစ်တော်ကားတိုင်းမှာအသေးခံအသွေးသွင်းလုံးကဖြောက်မှတ်ခြင်းအမှုကိုအစပြုလှုပ်ဆောင်ပြီးမစုံလင်သေးဘူးစုံလင်မှုကိုတော့1844မှာအရှင်ရှုကလှုပ်ဆောင်တယ်စုံလင်ပြီးသွားပြီဒါပေမဲ့အဲ့ဒီစုံလင်မှုအပြင်ရရှိခံစားရတဲ့အကျိုးကျေးဇူးပေါ့ဖြောက်မှတ်တော်သူဖြစ်ခြင်းကယ်တင်ခံရခြင်းဆိုတဲ့အားကိုခရစ်တော်ရဲ့ဒုတိယကြိမ်ကြွလာခြင်းနေ့ရက်မရောက်မချင်းခရိယန်တယောက်အနေနဲ့ယုံကြည်သူတယောက်အနေနဲ့မိမိရဲ့အသက်တာသူတို့ SDA အနေနဲ့ဆိုရင်တော့Sabbath Reformation တို့နောက်ပြီးခုနကျွန်တော်ပြောတဲ့ဒီစုံစမ်းစစ်ဆေးခြင်းအမှုထဲမှာမိမိကိုမိမိထိမ့်သိမ်းဆောက်ရှောက်ခြင်းအဖြစ်ဆက်လက်ပြီးတော့မှကိုထိမ့်သိမ်းရမယ်ဆိုတော့မှသူတို့ကတုံ့တင်တာဖြစ်ပါတယ်ဒါကြောင့်တမန်ကျမ်းစာမှာကျွန်တော်ကြည့်တဲ့အခါမှာဟေဘရဲဩဝါဒစာခန်းကြီး9အပိုင်းငယ်7ဟေဘရဲဩဝါဒစာခန်းကြီး9အပိုင်းငယ်25အရာခရစ်တော်အသန့်ရှင်းဆုံးဌာနထဲကိုဝင်တာကိုတမန်ကျမ်းစာကအတိတ်ကာလပြပုတ်နဲ့ဖော်ပြထားတာဖြစ်ပါတယ်ခရစ်တော်က1844မှာဝင်တာမဟုတ်ဘဲနဲ့1844မတိုင်ခင်ကတည်းကအရှင်ယေရှုဟာကောင်းကင်ကိုယ်ထဲကိုဝင်ထားပြီးသားဖြစ်တယ်ကျွန်တော်ယောဟန်20အပိုင်းငယ်7မှာမာရိကအရှင်ရှုကိုဒီတင်းချိုင်းမှာတွေ့တဲ့အခါမှာအရှင်ရှုပါပြောလေငါခမဲတော်စီကိုမသွားရသေးဘူးပြောတာငါ့ကိုမထိနဲ့မကင်နဲ့မဖက်နဲ့ယောဟန်10:29မှာတော့သောမတ်ကိုတော့ငါ့ကိုထိပါစမ်းသပ်ပါဆိုပြီးတော့မှအရှင်ရှုကခွင့်ပြုတယ်ဒါကြောင့်လေးလာတလောက်တော့ဒီအပိုင်ငယ်ယောဟန်20:19နဲ့ယောဟန်20:29ကြားမှာအရှင်ရှုဟာခမဲတော်ထံတော်ဘာမှာတက်သွားပြီးတော့မှသူ့ရဲ့အသွေးသွင်းခြင်းအမှုကိုသူကကောင်းကင်ကိုယ်ထဲမှာဝင်ပြီးတော့မှလုံလောက်တဲ့ဖြောင့်မတ်စေခြင်းအမှုကိုပြုထားပြီးသားဖြစ်ပါတယ်။နော်အဲ့မှာတော့ဗာသုံးထားဆိုရင်တခါဒီလို့သုံးထားတာ1844လို့မသုံးဘူးနော်ခရစ်တော်သည်အသန့်ရှင်သောဌာနထဲကိုတက်တဲ့အချိန်မှာကတည်းကအပြစ်လွတ်ခြင်းအပြစ်ဖြေလွတ်ခြင်းကိစ္စတွေကိုတရားမှတရားအပြီးအပြတ်တစ်ချိန်တည်းနဲ့အကုန်လုံးလှုပ်ဆောင်ပြီးသားဖြစ်တယ်။ဒီ EG White ပြောသလိုအဆင့်ဆင့်မဟုတ်ဘူးနော်။ AD 30မှာတစ်ဆင့်1844မှာတစ်ဆင့်1844မှာရတဲ့ကတင်ချင်းအမှုကိုယုံကြည်သူတယောက်ကဥပုသ်ဆောက်ခြင်းအားဖြစ်တော်၎င်းနောက်စုံစမ်းစစ်ဆေးခြင်းအမှုကိုဘုရားသခင်ပြုနေတယ်ဆိုတာကိုသိပြီးတော့မှနေ့စဉ်ထိမ့်သိမ်းဆောက်ရှောက်ခြင်းအားဖြစ်တော်၎င်းထိမ့်သိမ်းစရာမလိုဘူးเนาะကျွန်တော်တို့က one safe always safe တခါကတင်ခံရတာနဲ့သာရကတင်ခံရတာဖြစ်တယ်အဲ့ဒါကိုမသိတဲ့အတွက်ကြောင့်သူတို့အသင်းတော်ရဲ့တုံသင်ချက်ဖြစ်တဲ့เนาะဒီဥပုသ်ဆောက်တဲ့ကိစ္စတွေနောက်ပြီးတော့မှခုနကတော့ဘုရားပေးတဲ့ကတင်ချင်းကိုမိမိဘက်ကဆက်လက်ပြီးတော့မှမဆုံးရှုံးရလေအောင်ထိမ့်သိမ်းဆောက်ရှောက်အောင်မယ်ဆိုတဲ့တုံသင်ချက်အမှားတွေနဲ့သူတို့ကဆက်လက်လှုပ်ဆောင်တာဖြစ်ပါတယ်ဒီ EG White ပြောတဲ့1844မှာအရှင်ယေရှုဟာကောင်းကင်ကိုအသက်ရှင်လုံးဌာနထဲကိုဝင်သွားတယ်ဆိုတဲ့ခုနှစ်တက္ကရာသုံးဆွဲမှုသည်သူ့အရှိကသူ့ရဲ့ခေါင်းဆောင်သူ့ဆရာဖြစ်တဲ့မီလန်နဲ့အရင်မှာရှိခဲ့တဲ့မီလန်ရဲ့နောက်လိုက်တဲ့တုံသင်မှုကိုသူကပြန်ပြီး refer လုပ်တဲ့အနေအထားမျိုးကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီကနဦးပိုင်းကိုဒီကုန်းချုပ်မယ်ဆိုရင်အဓိကအားဖြစ်တော့သူတို့တုံသင်ချက်အရကျွန်တော်သိရတဲ့အရာကအရှင်ရှုရဲ့ဒုတိယကြိမ်ကြွလာခြင်းကိုခုနှစ်တက္ကရာနဲ့သူတို့ကတွက်ချက်တယ်
အဲ့ဒီအပြင်မိမိရရှိထားသောကယ်တင်ခြင်းကိုလည်းဘုရားသခင်ဘက်ကလှုပ်ဆောင်ချက်တစ်ခုတည်းနဲ့မပြီးပြတ်တဲ့အတွက်မစုံလင်နိုင်တဲ့အတွက်ကြောင့်မိမိဘက်ကလည်းရရှိထားသောကယ်တင်ခြင်းကိုဆက်လက်ပြီးတော့မှထိမ့်သိမ်းဆောက်ရှောက်မဲ့ပုံစံမျိုးနဲ့တုံ့တင်တဲ့အတွက်ကြောင့်သူတို့ဟာဆောဆောဆရာတန်းစင်ပြောသွားသလိုယုံကြည်မှုဘိုင်းဆိုင်ရာမှာအယူဘိုင်းဆိုင်ရာမှာလွဲမားတဲ့သူတွေဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်ကနဦးခေါင်းဆောင်2ယောက်ရဲ့ချွတ်ချော်မှုတွေကိုကျွန်တော်အနေချင်းဖော်ပြပြီးတဲ့နောက်ပိုင်းမှာသူတို့2ယောက်တီထောင်ခြင်းအဖြစ်ဖြစ်လာတဲ့ SDA အဖွဲ့အစည်းတစ်ခုလုံးရဲ့ယနေ့မျက်မှောက်ကာလအထိလွဲနေတဲ့တိတာထင်ရှားတဲ့လွဲမှားမှုတွေကိုဒီအစီအစဉ်ကိုကြည့်ရှုနေတဲ့ပရိသတ်တွေပို့ပြီးတော့မှကွက်ကွက်ကွင်းကွင်းသိရှိနားလည်လာနိုင်ဖို့အတွက်ဆရာရှေကြီးအနေနဲ့စုံစုံလင်လင်လေးဖြစ်စွပြီးတော့မှပြောကြားပေးဖို့ကျွန်တော်ဆရာကိုအရှင်ရှုနာမ၌ဖိတ်ခေါ်ပေးခြင်းပါတယ်ဟုတ်ကဲ့ပါဆရာဒီ SDA ဆိုရဲဟာစနေအတင်းစနေအဖွဲ့အစည်းပေါ့နော်ဆိုတော့သူတို့ကတော့ church ဆိုရဲဟာစကလုံးကိုတော့သူတို့မသုံးကြဘူးဆိုသူတို့ဒုတိယအကြိမ်ကြွလာခြင်းကိုမျှော်လင့်တော့စနေပေါ့သူတို့အဖွဲ့အစည်းဖြစ်တယ်ဆိုတော့အဲ့မှာအမားကိုပြောတဲ့အခါမှာဘာလုပ်ကြလဲဆိုလူတိုင်းကတော့လူချင်းနဲ့ရတော့မဟုတ်ဘူးဆိုတော့ကျွန်တော်ရဲ့ပဝန်းကျင်ကျွန်တော်ရဲ့အသိငွေမှာလည်းဒီအဖွဲ့အစည်းထဲမှာရှိနေတဲ့သူကအများကြီးပဲဆိုတော့ဒီတမန်ကျမ်းစာမှာမားတဲ့အရာခံယူချက်တွေဟာဘလို့မားတယ်လဲဆိုရတမန်ကျမ်းစာတော့ဒီလိုရှိတယ်ဆိုရနောက်ပိုင်းမှာဆရာကြီးကလည်းပြောသွားလိမ့်မယ်ဆိုတော့တရေမားတဲ့အရာလေးတွေကိုကျွန်တော်ကဒီလိုမားလာကြတယ်ဆိုရနည်းနည်းလေးအများကြီးထည့်ရတယ်ကျွန်တော်အနေငယ်လေးအချိန်ကြီးလဲအကန့်အသတ်တရှိတဲ့အတွက်ကြောင့်ကျွန်တော်အနေငယ်ဖော်ပြခြင်းတဲ့အရာဖြစ်တယ်ဆိုရင်ဒီ SDA ဆိုရဲဟာစနေနေ့မှာကိုးကွယ်နေတဲ့အဖွဲ့အစည်းဟာစနေဥပုအသင်းမို့သူတို့အခုချိန်မှာတော့ဥပုအသင်းတော်လို့သူတို့ခေါ်လာကြတဲ့အရာဗမာလူနဲ့ကြတော့အင်္ဂလိပ်လိုမှာကြတော့အသင်းတော်ဆိုတဲ့အရာလေးတော့မရှိပါဘူးဆိုတော့သူတို့ကဘယ်ဟာကိုအသားပေးကြတယ်လဲဆိုဆရာတီတူထွန်းထွန်းကပေါ်ပြတယ်လို့ကကာလာရဲ့နမိတ်လက္ခဏာကိုအကြောင်းကိုအသားပေးမှာဟောကင်းပြောတဲ့သူကြီးအသားပေးမှာတုံတင်တဲ့သူကြီးဖြစ်ကြတယ်ဘလို့တုံတင်ကြတယ်လဲဆိုရင်အဲ့လိုမျိုးအသားပေးမှာလှုပ်ဆောင်လာတဲ့ဖောင်နာနေရောက်ကစလာတဲ့အတွက်ကြောင့်ဒီနေ့ဒီချိန်ကြီးတောင်ဘာလို့ကလေးဆိုရင်ခရစ်တော်ကြွလာဖို့အတွက်နမိတ်လက္ခဏာနဲ့ပတ်သက်မှာဒီနေ့ကဘာပေါ်မှာမြင်ကလေးကဘယ်တိုင်းဒီဘယ်ခုနှစ်မှာမြင်ကလေးဘယ်လိုထုတ်ခဲ့တယ်ဘယ်လိုစစ်ဖြစ်ခဲ့တယ်တရားတက္ကာလအဆုံးရောက်နေပြီဆိုတဲ့အားနဲ့ဒီမာသဲအခန်းကြီး20နဲ့25ကျဖြစ်ပြနေတဲ့အရာရာခရစ်တော်ကြွလာဖို့အတွက်နည်းတယ်ဆိုတဲ့အရာနဲ့ဒီနမိတ်လက္ခဏာတွေဟာယနေ့ပြည့်စုံလာပြီဆိုတဲ့အရာနဲ့သူတို့တုံတင်နေတဲ့အရာဖြစ်ပါတယ်။ဒါကြောင့်မာသဲအခန်းကြီး20နဲ့25ဒီအရင်တော့လည်းကျွန်တော်ပြောသလိုဒီအရာတွေဟာပေးတဲ့ချီဆောင်ခြင်းဒီနေ့ရှိနေတဲ့မျက်မှောက်ရေးရာမှာရှိနေတဲ့ယုံကြည်သူများအတွက်ချီဆောင်ခြင်းအတွက်ပြောတဲ့အရာမဟုတ်ဘဲနဲ့မှာဒုတိယအကြိမ်ချီဆောင်ခြင်းပြီးမှပေးရန်ကြီးကာလခုနှစ်ပြီးမှဒုတိယအကြိမ်ကြွလာရမယ့်အချိန်မှာဖြစ်ပြရမယ့်နမိတ်လက္ခဏာပြောတဲ့အရာကိုသူတို့ကယနေ့ခေတ်ရဲ့နောက်ဆုံးသောကာလလို့သူတို့ကအဲ့လိုမျိုးနဲ့သူတို့တုံတင်တဲ့အမားလေးကိုကျွန်တော်တွေ့တဲ့အရာဖြစ်တယ်နောက်တစ်ခုကဒီ Mrs. White ဆိုတဲ့သူကရေးထားတဲ့စာအုပ်ကြီးဟာ prophet ပြုခြင်းနဲ့ဆိုင်တဲ့အရာတွေကိုသူရေးထားတဲ့အရာတွေဟာသူတို့ဘယ်လိုမျိုးနဲ့ခံယူကြတယ်လဲဆိုရင်ဘုရားသခင်ဤတိုင်ပင်ချင်းမှလာတဲ့အရာဖြစ်တဲ့အတွက်ကြောင့်တမန်ကျမ်းစာဘုရားသခင်မုတ်သွင်းထားတဲ့ကျမ်းဖြစ်တယ်လို့သူ့ရဲ့လုပ်တဲ့အရာလည်းမုတ်သွင်းထားတဲ့အရာနဲ့တူတယ်ဆိုလိုချင်တဲ့ဟာသူရေးထားတဲ့အရာသူသွင်းတဲ့အရာတမန်ကျမ်းစာနဲ့အတူအခွင့်အာဏာရှိတယ်ဆိုရဟာသူတို့ကယနေ့ထိတောင်သူတို့အနေဖွင့်ဆိုတဲ့ဟာသူဟောပြောခဲ့တဲ့အရာတွေဟာယနေ့အသင်းတော်ကခေါင်းဆောင်တွေအများစုဟာတမန်ကျမ်းစာထက်တောင်မှတမိုးထားမှာသူတို့လက်ခံတဲ့အရာကိုကျွန်တော်အမားကိုကျွန်တော်တွေ့ရတဲ့အရာဖြစ်နောက်တစ်ခုဟာတော်တော်ဟာဆက်တီတူထွန်းထွန်းနဲ့ပို့ပြထားသလိုကေတင်ချင်းနဲ့ဆိုင်တဲ့အရာအတွက်ဂျေစုတော်နဲ့ကေတင်ချင်းကိုရောက်ရှိတယ်ဂျေစုတော်အားဖြင့်ကေတင်ချင်းgrace alone ဆိုရတာတော့သူတို့ရဲ့ statement မှာတော့ရေးပေမဲ့သူတို့စစ်ပါပြောတယ်လေဆိုရင်ဒီနေ့မှာဘုရားသခင်ရဲ့အမိန့်တော်ကိုကျွန်တော်တို့ဟာသ
စ္စာရှိစွာခံယူခြင်းဖြင့်ထိုကယ်တင်ခြင်းအကြောင်းကိုကျွန်တော်ရဲ့လုံခြုံမှုအတွက်ကျွန်တော်ရဲ့ကယ်တင်ခြင်းလုံခြုံစိတ်ချမှုကိုဆောင်သိမ်းဖို့အတွက်ဖြစ်တယ်ဒါဆိုရင်ကယ်တင်ခြင်းကယေရှုတော်အပြည့်ရောက်တဲ့ဒါမှနဲ့သို့တော့ကျွန်တော်ဖယားသခင်ရဲ့စကားတော်မှာသစ္စာမရှိဘူးမင်္ဂန်စာပြအသက်မရှင်ဘူးဆိုတော့ကယ်တင်ခြင်းကရှုံသွားမှာအဲ့ပိုင်းဆိုင်မှာရောက်သွားတယ်ဒါကြောင့်ကျွန်တော်ရဲ့ကယ်တင်ခြင်းရရှိပြီးသားအရာကိုကယ်တင်ခြင်းသာရအတ္တရရှိထားတဲ့အရာသစ္စာရှိဖယားသခင်ရဲ့နှုတ်ကပတ်တော်ဆောင်ထင်းဖို့အတွက်အဲ့လိုမျိုးကျွန်တော်ရဲ့ကယ်တင်ခြင်းကိုစောင့်ရှောက်ဖို့အတွက်လိုတယ်ဆိုရဲသူတို့ရဲ့ဒုတိယအမှားတစ်ခုပြန်မှာပေါ်ပြချင်တယ်နောက်တစ်ခုကယေရှုတော်အပြည့်ခရစ်တော်ရဲ့အသွေးတော်အပြည့်ကြောင့်မှခြင်းကျွန်တော်ရွာလူတွေကလည်းဆရာတယောက်ကပြောတယ်ငါတို့တရင်ကောင်းမှာတုံတင်ခဲ့တဲ့အရာနဲ့သူတို့တုံတင်တဲ့အရာအတူတူပဲဆရာလို့ပြောမတူဘူးလို့အကြောင်းရင်းအများကြီးရှိတယ်လို့နင်အခုဝင်ခါစနဲ့ဖြစ်နေလို့သူကျွန်တော်ပြောတယ်ကျွန်တော်ရဲ့ line ကလည်းအခု line လည်းသူအများကြီးကြည့်နေပါတယ်သူကြည့်နေတဲ့အချိန်မှာလည်းသူကြားလိုက်မယ်ဆိုတော့သူကကင်တင်ချင်းအတူတူပဲလို့ပြောဒါမဲ့အပေါ်ရနဲ့ကြည့်ရင်တော့အတူတူပုံစံဖြစ်တယ်ဂျေစုတော်အပြည့်ဖြောင့်မခြင်းကိုဖြောင့်မခြင်းတို့ရောက်တယ်ဆိုတဲ့ဟာဖြစ်ပေမဲ့ကျွန်တော်ရဲ့အတိတ်ကာလမှာယေရှုခရစ်တော်ဟာဘုံမသိခင်မှာကျွန်တော်ပြင်မာခဲ့တဲ့အဖြစ်ကဂျေစုတော်ကိုကျွန်တော်လက်ခံလာတဲ့အတွက်ကြောင့်ခရစ်တော်အပြည့်ဖြောင့်မတယ်သို့တော့ကျွန်တော်ဟာဒီဖြောင့်မခြင်းပေါ်မှာကျွန်တော်ဟာအသက်ရှင်ဖို့အတွက်ကျွန်တော်ဖြောင့်မခြင်းအဒီတက်ခိုင်နေဖို့အတွက်ကျွန်တော်ကောင်းသောအရာကိုစူးစမ်းမှာလှုပ်ဆောင်ဖို့အတွက်ဖြစ်တယ်ဆိုရဟာသူတို့ရဲ့မာယုနဲ့အရာလေးပေါ့နောက်တစ်ခုကအနေနဲ့ပြောချင်တဲ့ဟာစနေနေ့ကိုစနေအသင်းတော်ကိုစနေနေ့မှာပဲကိုးကွယ်ရမယ်စနေနေ့ကိုးကွယ်တဲ့အရာရုပ်တုကိုကိုးကွယ်တဲ့အရာလို့အသင်းသူသူရဲ့ member ဝင်များကိုအသင်းဝင်များကိုအဲ့လိုမျိုးနဲ့ဝါဒ mind ကိုသူတို့ရိတ်သွင်းတဲ့အရာဖြစ်တယ်ဘယ်လိုလဲဆိုရင်အနိခရစ်ကသူစောင်းထားတဲ့တရဖူကဗျာတိကျမ်းမှာစောင်းထားတဲ့အရာပေါက်ကစောင်းထားတဲ့အရာနဲ့အထိအချွန်လေးတွေသူတို့တတ်ထားတဲ့အရာတွေကအားလုံးကအပုံစံအတူတူတဲ့အဲ့လိုပုံစံအတူတူဖြစ်တဲ့အတွက်ကြောင့်ပေါက်ကပဲဒီစနေကိုတနင်္ဂနွေနေ့အဖြစ်ပြောင်းတဲ့အတွက်ကြောင့်ခရိယာနီဟာဘာလို့တလဲဆိုတနင်္ဂနွေနေ့မှာဖယားကိုကိုးကွယ်တဲ့သူဟာဘောက်ဆိုတဲ့အရာအန်ဒီခရစ်ရဲ့ရှေ့ပြေးအနေနဲ့အတုံးတော်ခံတဲ့သူရဲ့ယုံကြည်တဲ့ဝင်မှုမှာရုပ်တုကိုးကွယ်တဲ့သူတွေဖြစ်တယ်ဆိုတဲ့အရာကိုသူတို့လုပ်ပြီးမှဒီတနင်္ဂနွေနေ့ဟာညီကိုကိုးကွယ်တဲ့နေ့ရုပ်တုကိုးကွယ်တဲ့နေ့ပဲဆိုတဲ့အရာကိုသူတို့ကတရှင်းသောနေ့ဟာစနေနေ့ပဲဆိုတဲ့အရာဟာသူတို့အခိုင်အမာနဲ့သူတို့ယုံကြည်တဲ့ဝင်တဲ့အရာဒီအရာသူတို့ရဲ့အမှားဖြစ်တယ်လို့ဒါကြောင့်ကျွန်တော်နေ့ကိုကိုးကွယ်တဲ့အရာမဟုတ်ဘဲနဲ့မှဖန်ဆင်းတဲ့ဖယားသခင်ရဲ့ကောင်းမြတ်ခြင်းကိုပဲကျွန်တော်ကိုးကွယ်တဲ့အရာဆိုတဲ့ဟာသူတို့မေ့ရောမှာသူတို့နေ့ကိုအတိကအနေနဲ့ဘာလုပ်တယ်လဲဆိုရင်သူတို့ရဲ့ကိုးကွယ်တဲ့အရာသူတို့ရဲ့သွားတဲ့အရာရဲ့မှားယွင်းတဲ့အရာလေးပေါ့ကျွန်တော်အဆုံးသတ်ရင်းနဲ့ကျွန်တော်ဖော်ပြခြင်းတယ်တဆိုရင်ဒီအရာကြီးကမာယုနဲ့အရာကျမ်းစာတွေမှာဘယ်လိုရှိတယ်လဲဆိုတဲ့အရာနဲ့ပတ်သက်မှာ STA ရဲ့မာယုနဲ့အရာနဲ့ဆိုင်တဲ့အရာကျမ်းချက်ကထောက်ပြတဲ့အရာလေးကိုဆရာကြီးဦးလာမြင့်နေနဲ့ဆက်လက်မှဆွေးနွေးပြပါအောင်လို့ကျွန်တော်ဖိတ်ခေါ်ပါတယ်။ဟုတ်ကဲ့ပါဆရာ။ဒီ 7-day Adventist လို့ခေါ်တဲ့ STA စနေဥပုသ်အသင်းပေါ့နော်။သူတို့ကပြီးခဲ့တဲ့ပိုင်းကကျွန်တော်ပြောတဲ့ JW လို့ Jehovah Witness လို့အယူလိုရနေတယ်အာယုံလိုရနေတယ်အမှားယွင်းတဲ့ဖွဲ့စည်းတဲ့မှာကျွန်တော်တို့ထည့်သွင်းပါတယ်။ခုနဆရာတန့်စင်ပေါ်ပြသွားတဲ့အတိုင်းNew Evangelical ပေါ့နော်။ဒီအင်္ဂလိပ်ဆရာထက်တော့ဆရာထက်တန်တဲ့အဲ့ဖွဲ့စည်းတဲ့မှာပျော့ပြောင်းတဲ့သူတွေကသူတို့ကိုdenomination မှာပြန်ပြီးထည့်တာတွေကိုမျက်မှောက်ကာလမှာတွေ့နေရမှာဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်အနေနဲ့ကတော့ဒီတမန်ကျမ်းစာမှာရှိတဲ့ကယ်တင်ခြင်းနဲ့ပတ်သက်တဲ့ຢာပဲဖြစ်ဖြစ်နော်အနာဂတ်ကာလနဲ့ပတ်သက်တဲ့ຢာပဲဖြစ်ဖြစ်ကျွန်တော်တို့အတိတ်ကာလကတမန်တော်ကြီးတွေလက်ခံခဲ့တဲ့အယူဝါဒတွေလွဲသွားတဲ့အကြောင်းသူတို့တော့ကျွန်တော်ကအာယုံလွဲနေသူတွေအယူလွဲနေတဲ့သူလို့ကျွန်တော်သတ်မှတ်ပါတယ်။ကျွန်တော် Jehovah Witness နဲ့ပတ်သက်ပြီးတော့ဆွေးနွေးခဲ့တုန်းကသုံးခဲ့တဲ့ကျမ်းစာအတိုင်းပဲရှင်ပေတရုစာဒုတိယဆောင်ခန်းကြီး3ပိုင်းငယ်16မှာတမန်တော်ရှင်ပေါလုရဲ့ကျမ်းစာမှာနည်းနည်းရာတွေရှိတယ်နော်အဲ့နည်းနည်းရာကိုကိုမတီးကြည့်တဲ့သူတွေနော်နောက်ပြီးတော့မတတ်တဲ့သူတွေကဒီကျမ်းစာချက်အနက်တွေကိုမှောက်လှန်ပြီးကိုဖျက်ဆီးတယ်ဆိုတဲ့အတိုင်းဒီ STA သမားတွေလည်းအဲ့တိုင်းပဲဖြစ်တယ်လို့ရှင်းဥစွာကျွန်တော်ဖော်ပြလိုပါတယ်သူတို့
မှားယွင်းတဲ့အကြောင်းအရာခတ်လို့သတ်မှတ်တဲ့ခါမှာကယ်တင်ခြင်းမှာအရှင်ရှုတပါးတဲ့ကသာလည်းကယ်တင်ခြင်းဖြစ်ပါတယ်အရှင်ရှုတာလည်းကျွန်တော်ရဲ့ကယ်တင်ပိုင်ရှင်ဖြစ်ပါတယ်ဂျေဇုတော်ကြောင့်သာလည်းကယ်တင်ခြင်းရောက်လာဖြစ်ပါတယ်သူတို့ကတော့အဲ့တိုင်းပဲပြောတယ်ဂျေဇုတော်ကြောင့်ကယ်တင်ရောက်တယ်လို့ပြောတယ်ခုနဆရာရှေကိပြောတဲ့အတိုင်းပေါ့ခရစ်တော်ရဲ့ထမြောက်ခြင်းခရစ်တော်ရဲ့အသွေးတော်အပြင်ကျွန်တော်ဖြတ်မှရောက်တယ်နော်သူလည်းအတိုင်းပဲပြောတယ်ဒါပေမဲ့သူတို့မှာထပ်ပြီးတော့ပေါင်းလာတာရှိတယ်အဲ့ဒီခံစားရတဲ့ထာဝရသက်ကိုစနေဥပုသ်ဆောင်ခြင်းအပြင်ဆက်လက်ပြီးထိမ့်သိမ်းတာဝယ်ဆောက်ရှောက်အောင်မယ်ပြည့်ညတ်တရားကိုဆောက်ရှောက်ခြင်းအပြင်ဆက်လက်ပြီးထိမ့်သိမ်းရမယ်ဆိုတော့ဒါထပ်ထဲတယ်တာဖြစ်ပါတယ်ဒီနေ့အပြင် cross ဆိုတဲ့ဖွဲ့စည်းကိုကျွန်တော်ဘယ်လိုသတ်မှတ်လို့ရစင်ခရစ်တော်အပေါင်း something ပြောလိုက်ခရစ်တော်အပေါင်းတစ်စုံတစ်ခုပေါ့ခရစ်တော်ဘာတဲ့နဲ့မဟုတ်ဘူးကျန်တဲ့ဟာပါလိုတယ်လို့ပြောလိုက်ရင်ဒါကတော့ဘာဆို cup လို့ကျွန်တော်ပြောလို့ရမှာဖြစ်ပါတယ်သူတို့ခုနပြောတဲ့အတိုင်းဟလာ AD 320မှာတဲ့အဲ့ချိန်မှာရှိတဲ့Roman Catholic သင်းတော်ပေါ့နော်ဒီပုပ်ရဟန်းမင်းကဘာလုပ်လိုက်လဲဆိုရင်စနေနေ့ကိုးကွယ်နေတဲ့ချိန်ကနေပြီးတော့တင်းနှင်းကိုရွှေ့လိုက်လို့ပြောပါတယ်ဒါတော့တာမိုင်းเจ้าနဲ့ပြောတာကျွန်တော်တို့ကျမ်းစာပုံမှာအခြေခံပြောပါမယ်ကျွန်တော်တို့ဓမ္မသစ်ကာလယုံကြည်သူတွေဟာတမန်ကျမ်းစာအရစနေနေ့မှာကိုးကွယ်တဲ့သူတွေမဟုတ်ပါဘူးတခင်ရှုပြတည်ခြင်းကိုရှင်ပြန်ထမြောက်တဲ့နေသည်ဟုသောတခင်ပြားနေ့တင်းနှင်းကိုမှာကိုးကွယ်ကြတဲ့သူတွေဖြစ်ပါတယ်ဘာကြောင့်လဲနော်ကောရိန္သုရစာပထမစာဆောင်ခန်းကြီး16အပိုက်ငယ်1နဲ့2ကိုကြည့်ရင်ကျွန်တော်လှူဒန်းဆရာစုထားခြင်းအကြောင်းမရှိစေခြင်းက9ရက်တွင်ပထမနေ့ကိုပြောတော့ယုံကြည်သူခရိယန်တွေပေးကမ်းတဲ့နေ့ဟာအလှငွေပါဝင်တဲ့နေ့က9မှာပထမနေ့ကိုပြောတဲ့သခင်ဖျားနေ့ဖြစ်တဲ့ဆိုတာကိုတွေ့ရမှာဖြစ်ပါတယ်။နောက်ကျမ်းစာကဘာတွေ့ရလဲဆိုလို့ရှိရင်တမန်တော်ဝတ္ထုခန်းကြီး20ပိုက်ငယ်9မှာ9ရက်တွင်ပထမနေ့၌မုတ်ဖဲ့တယ်ဒီခေတ်ဆိုရင်ကျွန်တော်ကပွဲတော်မင်္ဂလာစားတယ်ပေါ့နော်။ပွဲတော်မင်္ဂလာစားတဲ့နေ့လေ9မှာပထမနေ့ဖြစ်ပါတယ်။နောက်ရှင်ရှုပြလည်းတေကျင့်ရှင်မထမြောက်ပြီးတဲ့နောက်ထမြောက်ပြီးတဲ့နေ့မှာပဲရှင်ယောခရစ်ဝင်ခန်းကြီး20ပိုက်ငယ်19မှာတပည့်တော်တွေရှီကိုလာပြီးတော့တွေ့ခဲ့တယ်အဲ့ချိန်မှာသောမတ်မပါဘူး။ယောဟန်ခန်းကြီး20ပိုက်ငယ်16မှာတော့သောမတ်ပါတယ်။ရှင်ရှုပြနှစ်ချိန်တစ်ခါသခင်ဖျားနေ့ဒီဟူသောတေကျင့်ရှင်မထမြောက်နေမှာတပည့်တော်တွေကိုလာတွေ့တယ်ဆိုတာကိုကျမ်းစာရတွေ့ရပါတယ်။နောက်ဒါကြောင့်ဒီကနေပြီးမှယောမတော်ဆိုရှင်ပေါလုရဲ့တုန်ချက်ကယောမခန်းကြီး14ပိုက်96ဖတ်မယ်ဆိုလို့ရှိရင်နေ့ရဲ့ဆောင်ခြင်းနဲ့ပတ်သက်ပြီးဘလို့လဲမင်းတို့သူများကနေပြီးတော့မစစ်ကြောစီနဲ့ဆိုတော့ကောလောသဲအခန်းကြီး2အပိုက်ငယ်16အပိုက်ငယ်16မှာလည်းလို့ဖော်ပြခဲ့တာတွေ့ရမှာဖြစ်ပါတယ်။ဒါအဲ့ကျမ်းစာတွေဖတ်မယ်ဆိုရင်စနေဥပုသ်သင်ဟာခုနကျွန်တော်ပြောတဲ့အတိုင်းခရစ်တော်အပြင်ထာဝရသက်ပေးတယ်ဒါတော့သူတို့လက်ခံကြတယ်အဲ့ထာဝရသက်ကို maintain ပေါ့ဆက်လက်ပြီးတော့ရရှိခံစားသွားဖို့အတွက်ကိုယ့်ဘက်ကပြည့်ညတ်တော်ဆောက်ရှောက်မယ်ဥပုံဆောက်အောင်မယ်ခုနဆရာတန်စီပြောတဲ့အတိုင်းdietary law တွေပေါ့လေဒီမစားရဆိုတဲ့သားတွေမစားရဘူးเนาะသူတို့မှာဘာရှိလဲဆိုရင်လက်ဖေးလည်းမတော့ရအောင် coffee လည်းမတော့ရဘူးကျွန်တော်မိတ်လာဘက်ကိုရောက်တဲ့ခါ SD တယောက်နဲ့တွေ့ပါတွေ့တော့ကျွန်တော်ကရင်းနှီးချမ်းတောက်နေတာတောက်နေတော့ရင်းနှီးဖြူပဲအိမ်ရှင်တောက်နေအဲကျွန်တော်သူ့ကိုမိတယ်ဆရာရင်းနှီးချမ်းမတောက်ဘူးလားဆိုတော့မတောက်ဘူးတဲ့ဆရာတို့ကမျိုးစုံတောက်တယ်ပေါ့လေဆရာတို့ရဲ့ခန္ဓာကိုယ်ဘယ်လိုခေါ်လဲဆိုရင်ကျွန်တော်တို့ကmunicipal bike လို့ခေါ်တယ် municipal ဆိုတဲ့နော်ကျွန်တော်အမိုက်တွေအပုပ်တိုးတွေပေါ့လေကျွန်တော်ကသားလဲစားတယ်ငခုလဲစားတယ်ငကြီးလဲစားတယ်စသဖြင့်ပေါ့နော်ဒါကပြညတ်တရားမစားရတာဆရာတို့က bike က municipal bike စီပင်သာ bike လို့ကျွန်တော်ခေါ်တယ်ကျွန်တော်တို့ကတော့တဲ့သူအဲ့တော့ကျွန်တော်က lime juice ဆိုတာအဲ့ချိန်မှာနာမည်ကြီးတဲ့drink တစ်ခုဖြစ်တာနော်တောက်သုံးဖြိုရည်တစ်ခုဖြစ်တာကျွန်တော်ကတော့တဲ့lime မပူလို့ခေါ်တယ် lime မပူဆိုတာသိရနော်ရေနွေးဆိုရေနွေးအဖြူပဲဘာ lime မှမပူပေါ့ဆရာတော့ coffee လဲတောက်တယ်ဒါလူကိုရေမူးစေတဲ့ຢာဘာညာပေါ့အဲ့လိုပြောနေကျွန်တော် bike ကိုသူကလက်ညှိုးထိုးပြီးတော့စီပင်သာ bike လို့ကျွန်တော်တော်တော်လေးစနောက်ပိုင်းတွေ့ရင်လဲအတိုင်းမစတယ်ဘယ်လိုလဲစီပင်သာ bike စားနေတော့မဲလားအဲ့လိုပြောတယ်ဆိုလိုတာသူတို့မှာကျန်းစာရဲ့ဖော်ပြချက်ကိုသိချာမသိဘဲနဲ့အဲ့လိုမျိုးသူတို့သုံးဆွဲနေတာအဲ့လိုမျိုးကျန်းစာမှောက်မှားပြီးတော့သုံးဆွဲနေတာကိုကျွန်တော်တွေ့မြင်ဖြစ်ပါတယ်ပြီးခဲ့တဲ့ရက်ပိုင်းကကျွန်တော်ဆွေးနွေးခဲ့တဲ့အတိုင်း JW တွေသုံးတာကတော့ New World Translation ကိုသုံးတယ်သူတို့ကြတော့ဘာသုံးလဲဆိုရင်1980ပြည့်နှစ်နောက်ပိုင်းမှာရလာတဲ့သူတို့ကတော့အတူကောက်တော့ TCW လို့ခေါ်တယ်အဲ့ဒါပါစေ
the clear word ရှင်းလင်းတဲ့နှုတ်ကပတ်တော်လို့ပဲဘာသာပြန်မလားမပြောတတ်ဘူးမြန်မာလိုရှိမရှိတော့ကျွန်တော်မပြောတတ်ဘူးအင်္ဂလိပ်မှာတော့တွေ့ရတယ် the ECW အဲ့ Bible သုံးတယ်ဒါပေမဲ့ဒါကလည်းသူတို့ကJW တွေလို့ Jehovah Witness တွေကတော့ New World Translation ကို endorse လုပ်တယ်သုံးရမယ်ဒါပေမဲ့ SD ကတော့အဲ့လိုမျိုးမဟုတ်ဘူးဒါခုနပြောတဲ့ the clear word ကိုသုံးရမယ်ဆိုတော့ endorse တော့မလုပ်ထားဘူးဒါပေမဲ့သူတို့ကတော့ဖျားခင်နဲ့တာ၍ယင်းဤကြောင်းဝင်ဖို့အတွက် ECW တော့the clear word ကဒီဘာသာပြန်မှုရင်းတော့သုံးရမယ်ဆိုပြီးတော့အဲ့လိုသူတို့သုံးဆွဲတာတွေ့ရမှာဖြစ်ပါနောက်သူတို့JW မှားတာရော SD မှားတာအခုမှတော့တူတယ်အဲ့ဒါပါဆို so sleep ဆိုတဲ့ဟာဖြစ်ပါတယ်ကျွန်တော်တို့သုံးဆွဲရရပေါ့လေလူတယောက်မလားအသက်တည်ဆုံးသွားရင်ကျွန်တော်ကျန်းစာခရစ်တော်ကိုလည်းသုံးခဲ့တာသုံးခဲ့လို့ဆိုရင်ဟလာယာယူရဲ့သမီးလေးတေးတာမဟုတ်အိပ်ပျော်နေတယ်လို့ပြောတာအဲ့ဒါသုံးပြီးတော့သူက so sleep ဆိုတော့နံဝိညာဉ်အိပ်ပျော်တယ်ဆိုတော့အဲ့ဒါမျိုးသုံးခဲ့တယ်ကျွန်တော်တေးပြီးတာနဲ့နံဝိညာဉ်ကဘဲမှမရောက်ဘူးကျွန်တော်ကျန်းစာတွေကပြောတဲ့အတိုင်းကျွန်တော်တို့ကျန်းစာပြောတဲ့အရာကတော့အသက်ဝိညာဉ်ထွက်တဲ့ချိန်မှာပြင်လင်းဟလာအသက်ရှင်စဉ်ကာလမှာခရစ်တော်ဖျားကိုသိခဲ့ရင်သာရကောင်းကင် paradise ပေါ့လေ paradise တူပုံပေါ့အဲ့ဒီချိန်မှာသာရတဲ့မရခဲ့ခရစ်တော်မယုံခဲ့ရင်တော့မရဏနောက်ပိုင်းကျရင်ငရဲကြမှာပေါ့လေအဲ့လိုမျိုးကျွန်တော်တို့ကပြောတယ်ဒါပေမဲ့သူတို့ကလူမဟုတ်ဘဲမှမသွားဘူးso sleep ဆိုတော့နံဝိညာဉ်အဲ့နေတော့မဲလို့သူသုံးပါတယ်အဲ့ဒါတွေကိုကျွန်တော်တို့သူတို့ဘယ်လိုရင်ဆိုင်ဖြေရှင်းရမလဲဆိုရင်ဖိလိပ္ပရစခန်းကြီး1ပိုက်ငယ်23မှာတမန်တော်ရှင်ဘောလို့ပြောပါတယ်ငါအသက်ရှင်နေရမှာခရစ်တော်ဖြစ်တယ်သေလင်သားရဲ့ကျိုးရှိတယ်အသက်ရှင်မင်းတို့အတွက်ကောင်းတယ်သေရင်လည်းငါသခင်ဖျားနဲ့တွေ့ဖို့အတွက်ဖြစ်တဲ့ကြောင့်ငါတာ၍ထိုအကျိုးကိုအင်မတန်မှလိုချင်တယ်လို့ဒီအကျိုးနှစ်ပါးဆက်ကြမှာငါဒီဘယ်အကျိုးရွေးရမှန်းမသိဘူးဘောလို့ကဘာပြောလဲစုတေလင်ခရစ်တော်နဲ့တူရှိမယ်ဆိုငါသိတယ်သူမှာရှင်ဘောလို့ so sleep ပြုံးတဲ့သူမဟုတ်ဒါပေမဲ့ခုန JW တွေဒီနေ့ကျွန်တော်ခုဆွေးနေတဲ့ SD ကတော့နံဝိညာဉ်အိပ်ပျော်တာကိုယုံတဲ့သူတွေဖြစ်တယ်ဆိုတာကိုအဲ့ကျမ်းချက်နဲ့သူတို့ထောက်ပြလို့ရတယ်။နောက်ရှင်ရှုဖျားကရှင်လုကာခရစ်ခန်းကြီး23ပိုက်ငယ်43မှာကားတဲ့ပေါ်မှာတမယာကြီးတစ်ခုကြီး2ယောက်ရှိတယ်။တယောက်ကတို့ပြောရင်အရှင်ရှုဖျားကိုသူကဘလို့တန်းတာလဲဆိုရင်ကိုရောနိုင်ငံတော်တည်ထောင်ကြွလာခါကျွန်တော်အောင်မီသတိရပါလို့ခေါ်ပြတာ။အဲ့ဒီမှာရှင်ရှုကSD ကျမ်းဆောင်တော့ဘလို့ရေးလဲမသိဘူး။အေးဟုတ်ပြီမင်းဒီနေ့တော့အိပ်ပျော်အောင်နောက်မှငါနဲ့တူရှိမယ်လို့ဖော်ပြမလို့ပြောတယ်။နော်ကျမ်းစာဖော်ပြတာဘာပြောလဲ။မင်းယနေ့မှာပင်ငါနဲ့တူ paradise မှာရှိမယ်လို့ပြောတာ။အဲ့တော့ so sleep ဆိုတာဒီကျမ်းချက်တရားမဟုတ်တော့ဘူးဆိုတာကိုကျမ်းစာကနေတွေ့ရမှာဖြစ်ပါတယ်။နောက်ပြီးတော့တတ်တော်လုံးတော်စာပထမဆောင်ခိုင်းလေးပိုက်ငယ်14မှာဘာပြောလဲ။အရှင်ရှုချီဆောင်အသင်းတော်ချီဆောင်ကြွလာတဲ့ခါမှာအိပ်ပျော်သောသူတို့ရဲ့နာဝိညာဉ်ကိုခရစ်တော်နဲ့တူပို့ဆောင်တယ်လို့ပြောတာ။အမှားတော့အင်္ဂလိပ်မှာဖတ်ကြည့်ရင်တော့bring ရဲ့ past tense ဖြစ်တဲ့ brought ခရစ်တော်နဲ့တူပါလာလို့ပြောတာအဲ့တော့အဲ့ဝိညာဉ်နဲ့ခရစ်တော်တူပါလာတဲ့ဝိညာဉ်နဲ့ဒီခန္ဓာကိုယ်နဲ့ထိပြီးတော့သူတို့ကအသက်ရှင်ခန္ဓာကိုယ်ပြန်လဲထမြောက်ကြမှာဖြစ်တော့အဲ့ဒီအဖြစ် so sleep ဆိုတာမဟုတ်ဘူးဆိုတာသိကြဆိုဖော်ပြခြင်းနောက်ပြီးတော့ Hebrew စာခန်းကြီး7ပိုက်ငယ်1မှာဘာပြောလဲအိမ်များလောက်တက်တေပေါင်းဒီငါတို့ဝင်းရလဲရှိကြပြီဖြစ်ရလို့ပြောတဲ့ခါ Hebrew ခန်းကြီး7အပိုက်ငယ်1ကနေပြီးတော့ပိုက်ငယ်40အတွင်းမှာရှိတဲ့ယုံကြည်ခြင်းသူရဲ့ခေါင်းတွေသူကအဓိကယူရနေတာအဲ့လိုကြီးယူရတဲ့ခါမှာသူတို့တွေကJW တို့ SD တို့ယုံတဲ့အတိုင်းဟလာနာဝိညာဉ်အိပ်ပျော်တယ်ဆိုတာဒီစကားပြောလာစရာအကြောင်းမရှိဘူးအိမ်မြလောက်တက်တေပေါင်းငါတို့ရှိမှာဝင်းရံလို့ပြောကြအောင်ဒီလူတွေကဒီတစ်တက်တိုင်းဘုရားခင်ရှိတော်မှာအသက်ရှင်နေတဲ့သူတွေဖြစ်တယ်ဆိုတာကိုဒီချက်ကနေတော့ပါ၍သိစေတဲ့ຢာဖြစ်ဆိုဖော်ပြခြင်းပါတယ်နောက်ရှင်လုကာခရစ်ခန်းကြီး16ပိုက်ငယ်19ကနေအပိုက်ငယ်31မှာဘာပြောလဲတထေးနဲ့လာဇရုဖြစ်တွေ့ရတာတထေးဟလာလောကကနေထွက်ခွာသွားတယ်တကြိုတယ်ဘယ်ရောက်သွားလဲမရဏလို့ပြောပါတယ်လာဇရုတည်သွားတယ်ကျမ်းစာမှာအောင်အောင်စာကောင်းတာလာဇရုတည်တာကိုတကြိုတယ်လို့မပါဘူးဒါပေမဲ့ကောင်းကင်မှာပို့ဆောင်နေပဲပါတာနော်အတိတ်ကာလတော့ဆရာတန့်စင်အဲ့ဒါပတ်သက်တစ်ချက်ကျွန်တော်ပြောပြခဲ့ဘူးပါတယ်အဲ့တော့ပြန်နေပြီးတော့သူကတော့အာဗြဟံရှင်ကိုရောက်တယ် paradise ရောက်သွားတယ်ပေါ့နော်ဓမ္မကာလယုံကြည်သူတွေခိုးနာရရောက်သွားတယ်အဲ့ဒါကြီးချင်းအဖြစ်သူတို့ပြောတဲ့ so sleep ဆိုတာမှားတယ်ဆိုတာကိုတွေ့ရမှာဖြစ်ပါတယ်တယောက်တည်းနေပြီးတော့ခုနစနေဥပုံနေစောင့်ရမယ်လို့ဒီ so sleep ဆိုတဲ့ຢာတွေကမှားတယ်ဆိုတဲ့ຢာတွေကိုကျွန်တော်ဒီကျမ်းစာအဖြစ်ခုနထောက်ထားပြီးတော့ထောက်ရှုပြီးတော့သူတို့ကိုဖော်ပြလို့ရတယ်သူတို့မေးလို့ရတယ်နော် Jehovah Witness လို့ပဲခုနဆရာတွေလည်းပြောခဲ့ပြီးပြီသူတို့က eternal security of believers ဆိုမလက်ခံတဲ့သူဖြစ်တယ်နော်သူတို့အဲ့ဒါကိုမယုံကြဘူးကျွန်တော်တို့တော့
အဲ့ဒါကိုယုံတဲ့သူဖြစ်တယ်1ရော53အဲ့လိုသုံးဆွဲခြင်းအဖြစ်ဖော်ပြဖို့ဖြစ်ပါတယ်။နောက်သူတို့နဲ့တွေ့တဲ့ခါနှစ်ဖွဲ့လုံးတွေ့ကျွန်တော်ဖော်ပြချင်တာမ JDP တွေ့ Jehovah Witness တွေ့တယ်ဆိုပါလို့ကျွန်တော်သူ့ကိုမေးမယ်မင်းခရစ်ယာန်လား Are you Christian လို့ကျွန်တော်မေးမယ်တော့ဘာဖြစ်လဲသိလား Yes I am Christian လို့သူတို့ဘယ်တော့မှမဖြေဘူးသူတို့ဘာဖြစ်လဲ No I am Jehovah Witness လို့ပြောပါတယ်တော့အဲ့ဒီမှာတော့တေချာသူတို့ခရစ်ယာန်မဟုတ်ဘူးခရစ်ယာန်ခုနဆရာတန့်စီပြောတဲ့အတိုင်း denomination မှာထည့်ဖို့တော့မလိုတဲ့သူတွေဖြစ်တယ်ပါအောင်မပါဘူးအဲ့လိုပဲ 70 Adventist ကိုကျွန်တော်မေးမယ် Are you Christian လို့မေးဘာပြောမသိလား No ဘာဖြစ်လဲသိလား I am Adventist လို့ဖြေလား I am an Adventist ဟောငါစနေဥပုပ်ယုံကြည်တဲ့သူပေါ့ဗျာအဲ့လိုမျိုးသူတို့ကပြောတယ်သူတို့ကခရစ်ယာန်မဟုတ်ဘူးကျွန်တော်တရားနားထောင်တဲ့ခရစ်ယာန်ယုံကြည်သူတွေကသူတို့ခရစ်ယာန်မဟုတ်ဘူးဆိုတာကိုအဲ့ချက်တွေအပြင်ထောက်ရတော့တခွန်းလေးပဲမေးလိုက်ပါယောဝါတသိခံလိုက်ခင်ဗျာညီကိုခရစ်ယာန်လားလို့မေးပါ SD လာခဲ့လဲခင်ဗျာခရစ်ယာန်လားလို့မေးပါအဲ့ဆိုသူတို့ဖြေတဲ့အပေါ်မှာမူတည်ပြီးတော့I am Jehovah Witness ဒါဆိုတော့ကျွန်တော်ခရစ်ယာန်နဲ့ပဲစကားပြောတယ်လို့ HCC ပြောပြလိုက်ပါ I'm an Adventist လို့ပြောလဲကျွန်တော်ခရစ်ယာန်နဲ့ပဲပြောတယ်လို့ပဲပြောလိုက်ပါအဲ့လိုနေရာဖြင့်သူတို့ကိုစိုင်ပြန်တွန်းလှန်ရတယ်ဆိုတဲ့အကြောင်းကိုကျွန်တော်နှစ်ချုပ်တော့ဖော်ပြလိုပါတယ်လို့ဟုတ်ပါပြီကျွန်တော်ဆွေးနွေးချင်တဲ့အကြောင်းကဒီလောက်ပဲဖြစ်ပါ